ဟုတ်ကဲ့အခုဆိုရင်တော့ကျွန်တော်တို့ဒီ TikTok တွေကဗီဒီယိုတွေကိုဒေါင်းတဲ့နီးကိုကျွန်တော်လာပြီးတော့ပြောပြခြင်းဖြစ်ပါတယ်အားလုံးကျွန်တော်လည်းအတူလိုက်ကြည့်ကြမယ်ဒီမှာ TikTok ထဲဝင်လိုက်မယ်နော် TikTok ထဲမှာဒီကိုတောင်းချင်တဲ့ဗီဒီယိုလေးတွေပေါ့ရှိလို့ရှိရင်ကိုတောင်းလို့ရအောင်လို့ကျွန်တော်လာပြီးတော့ပြပေးတာဖြစ်ပါတယ်ဘယ်လိုတောင်းရမလဲဆိုတော့ပေါ့နော်ဒီမှာဒီတစ်ပတ်ကိုကျွန်တော်တောင်းပြမယ်နော်ဒီမှာဥလွယ်မိုးပတ်ကိုကျွန်တော်တောင်းပြပါမယ်ပြီးရင်ညောင်းနေပြီကျွန်တော်တို့ဒီတန်ကြိုးမှာကျွန်တော်တို့နှိပ်လိုက်မယ်နော် copy ယူလိုက်မယ်ပေါ့လို့ရှိရင်ကျွန်တော်တို့ခုံးထဲကိုသွားမယ်နော်မခုံးထဲကိုဝင်မယ်ခုံးထဲဝင်ပြီးကျွန်တော်ရေးတယ်လို့မျိုးလိုက်ရေးကြနော်ဒီမှာကျွန်တော်ရေးပြမယ်သူ TikTok တောင်းတဲ့ဒီ website လေးရှိတယ်နော် TikTok ဗီဒီယိုမျိုးတစ်မျိုးပဲရတယ် channel ဗီဒီယိုတွေတောင်းလို့မရအောင်เนาะအဲ့ဒီ website လေးဒီမှာပေါ်လာပြီးเนาะဒီမှာ TikTok download ဗီဒီယိုဆိုပြီးတော့အဲ့ဒါလေးတွေဝင်ပြီးရင်ကျွန်တော်တို့ခုန copy ယူလာတဲ့ link လေးကိုဒီမှာချလိုက်မယ်ပြီးရင်ဒီမှာ download နေရာလေးကိုနှိပ်လိုက်မယ်ပြီးလို့ရှိရင်ဒီမှာ download ဆိုပြီးတော့အပေါ်ကdownload ဗီဒီယိုဆိုပြီးတော့အဲ့အပေါ်တန်းလေးကိုထပ်နှိပ်လိုက်မယ်ဒီမှာပြည့်သွားပြီเนาะခဏလေးပဲရောက်လာပြီปึ๊ပ်ညာမမြင်မယ်အခုဆိုရင်တော့ကျွန်တော်တို့ဖုန်းထဲကိုခုန TikTok ကဗီဒီယိုလေးကရောက်လာပါပြီကျွန်တော်တက်ကြည့်ပြမယ်เนาะအဲ့ဘာနဲ့မှတက်ကြည့်မယ်အဲ့ဘာနဲ့မှဒီမှာဝင်လာပါပြီခင်ဗျဒီမှာရောက်လာပြီเนาะရမ်းလွယ်ပါတယ်ကျွန်တော်လုပ်ပြသလိုမျိုးလိုက်ပြီးတော့မှတ်ပြီးတော့တကယ်ချင်းလို့လုပ်ကြည့်ကြเนาะဗီဒီယိုတွေ TikTok တွေဟာတွေတောင်းရခက်တယ်ဆိုရင်ကျွန်တော်လိုမျိုးတောင်းလို့